စစ်ကောင်စီကိုတိုက်ရိုက်လှူဒန်းလာတဲ့အကူအညီပစ္စည်းတွေဟာဒေသခံတွေစီကိုမရောက်ဘဲတပ်မိသားစုဝင်တွေစီကိုဖြန့်ဝေပေးနေတယ်လို့မုံခေါမွန်နိုင်တဲ့ရခိုင်ဒေသခံတွေကပြောပါတယ်။ဒီသတင်းကိုတော့ခိုင်ပန်းနုပေးပို့ထားတာပါရှင်။မူခါမွန်တိုင်းတက်ခတ်ပြီးတဲ့နောက်တရုတ်နိုင်ငံအပါအဝင်မလေးရှား၊အင်ဒိုနီးရှား၊ထိုင်း၊သီးလင်ကစတဲ့နိုင်ငံတွေကစံစီငပိတက်ခွဲသားတွတ်ရိုက်တန်အိမ်ရိုက်တန်ရေတန်စီဆိုလာမီရင်အဝိထဲခောက်ဆွဲချောက်စတဲ့လူသုံးကုန်စားတောက်ကုန်ပေါင်းတန်ချိန်3000ကျော်နဲ့ဒီဇယ်2,400ကျော်နဲ့92C အမျိုးအစားဂါလန3000နီးပါးကိုလှူဒန်းခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်ဒါအပြင်ထိုင်းပန်ငွေ6,000ခွဲနဲ့မြန်မာကျပ်ငွေ340ကိုလည်းထိုင်းကျပ်ချင်းဒီအဖွဲနဲ့ယုဒ္ဓယာဘန်တိုက်မြန်မာကျပ်ချင်းဒီအဖွဲကိုလှူဒန်းခဲ့ပါသေးတယ်။မိုးကမုန်တိုင်းသင့်ပြည်သူတွေကိုစစ်ကောင်စီကတဆင့်ပေးလာတဲ့ထောက်ပံ့ရေးပစ္စည်းတွေကဒေသခံတွေစီကိုမရောက်ဖက်နဲ့စစ်တွေမျိုးအခြေစိုက်တပ်မိသားစုဝင်တွေကိုပဲဖြန့်ဝေပေးနေတယ်လို့စစ်တွေဒေသခံတူကပြောပါတယ်။လူလာရဲ့ဒေသရေလို့ဒီစစ်ကောင်စီလက်သေးကိုအဆင့်ဆက်လာရတယ်ဆိုရင်သူတို့ကဒီစစ်တွေဆက်တာရှိတဲ့ဒီသူတို့တပ်မိသားစုတွေတော့ပေးလာပဲများတယ်မာမတွေ့ဘူးဒီဘက်မှာအလောက်ကြီးပဲတပ်မိသားစုကိုတပ်မိသားစုတွေဆိုသူတို့ကပူပြီးတူပြီးတော့အဖက်ကိုကားရည်ဆိုရင်လည်းဒီတပ်ဖက်ကိုကားကအစီးကသူတို့4-5000လောက်ရှိတယ်သူတို့ဖြတ်တာလေကျွန်တော်တို့ဒီစစ်တွေရဲ့ဘာလဲပေါ်ကဖြတ်ပြီးတော့တော့အဲ့ဒါလေအကုန်လုံးကသူတို့စစ်တပ်တွေကိုရောက်တာပဲအကုန်လုံးကတချို့ပစ္စည်းတွေဆိုရင်လည်းဒီပုံနာခြင်းတို့ဘက်ပါတော့သိမကြဘူးပေါ့နော်ဒီစစ်တွေနေတိတော်ဆက်တယ်ဆိုတော့တော်များသူတို့တော်တယ်ဗျစစ်ကောင်စီကပြန်လဲဖြန့်ဝေရမှာတော့မိုးကစားဆန်စီကျုပ်အနေငယ်ကိုပဲပြန်လဲဖြန့်ဝေတာရှိပြီးအခုညီမရရှိသေးတဲ့မုံတိုင်းတင်ပြည်သူအများအပြားရှိနေသေးတယ်လို့ရခိုင်ပြည်နယ်အခြေစိုက်လူမှုရေးအဖွဲ့အစည်းတွေကပြောဆိုနေကြပါတယ်ပြည်သူတွေကိုဒီတာဝန်လင်းသေးတာကလူပြီးကျန်စိုးနဲ့တစီမပေးနိုင်တာပေါ့နော်အဲ့တော့ဒီကအဲ့ဒီရစီစီကိုရောက်မှာကခုနတော့ဗာသာရေးဆောင်သူကိုရောက်မယ်။နောက်အစိုးရဆောင်သူပေါ်ပြည်ရဲ့ဌာနကျမရေးဌာနလို့နောက်ပြည်သူရေးဌာနပေါ်စာကြည့်အောင်ပေါ်လေအစိုးရဌာနအဆောင်သူတော့ရောက်တော့မယ်ဆိုတော့ပြင်တာပေါ့။အဲ့မဲ့ဒီကိစ္စမှာတော့ခုနတော့နေပြီးဘာလို့ရောက်နေဆိုတာတော့မကြားသေးဘူး။ဒါမှမဟုတ်လေသူတို့သူရဆိုတဲ့ပုံစံကတော့ဟိုကျန်းကြတာပေါ့ရှင်းရှင်းမရောက်တော့ဘူးသူမှန်ကန်ကုန်မှုတွေလုံးမတူတော့ဘူးပြောင်းပြေးနေဆိုတဲ့အမျိုးနဲ့ရှင်းလာတာပေါ့တော့ဒါကကျွန်တော်ရဲ့အမိပေါ့ဟုတ်ကဲ့သဘာဝဘေးဒဏ်အပေါ်မှာဆီယနာရှင်အဆက်ဆက်ရဲ့တုံ့ပြန်ဆောင်ရွက်ပုံနဲ့နောက်နေကြန့်ကြာမှုတွေကြောင့်ပြည်သူတွေပုံမှုအခက်တွေ့နေတာပါအခုနှစ်မုခမုံတိုင်းတက်ခတ်ပြီးချိန်မှာလည်းအရေးပေါ်တုံ့ပြန်ဆောင်ရွက်မဲ့အစီအစဉ်တွေကိုချမှတ်ထားတာမရှိသလိုမုံတိုင်းတက်ခတ်ပြီးတော့နှစ်လကြာမှာလည်းပြန်လည်ထူထောင်ရေးလုပ်ငန်းတွေက20ရာခိုင်နှုန်းလောက်ပဲပြီးသေးတယ်လို့ဒေသခံကြောင့်ကျင်သူတွေကခန့်မှန်းပါတယ်ဒီလိုချင်းနေမှာနိုင်ငံတကာအဖွဲ့အစည်းတွေရဲ့အကူအညီကိုလည်းတားမြစ်ထားပြီးပြည်내အတွင်းစစ်ရင်ရာဖြစ်တင်းတာတွေရှိနေပြီးတော့မုံတိုင်းဒေသခံတွေကိုစီးရအမျက်ထုတ်ဖို့ပြင်ဆင်နေတယ်လို့ဒေသခံတွေကတုံ့တက်နေကြပါတယ်။မေလ14ရက်နေ့ကရခိုင်ပြည်နယ်မှာတက်ခတ်သွားခဲ့တဲ့မုခါမုံတိုင်းကြောင့်စစ်တွေပုံနာကျွန်ရသိတောင်မြောက်ဦးမင်းပြမြေပုံ6မြို့နယ်ကအကြီးအကျယ်ထိခိုက်ပျက်စီးခဲ့ပါတယ်။စစ်ကောင်စီကအဲ့ဒီမြို့နယ်တွေအပါအဝင်မြို့နယ်ပေါင်း18မြို့နယ်ကိုသဘာဝဘေးရန်ရဲ့ကြောက်ရွံ့တဲ့ဒေသဖြစ်တယ်လို့လာမယ့်စက်တင်ဘာလ14ရက်နေ့အထိကိုကြေညာထားတာဖြစ်ပါတယ်ကျမတို့ခိုင်ပန်းလူပါ